ဒီတစ်ခါထပ်ပြီးတော့ပြိတ္တကြီးကိုဖြောပြပေးမဲ့သခင်လေးကိုလည်းသိပြရသေးတယ်။တလိန်နလိန်လို့ပြောပါလား။အော်တလိန်နလိန်ဆရာစန်းတော်ရာရဲ့ဒါလည်းအရန်နာမည်ကြီးခဲ့တဲ့သခင်လေးပဲနော်။ပြိတ္တတွေလည်းဒီသခင်ကတော်တော်အကြိုက်တွေ့ကြလိမ့်မယ်ထင်ပါတယ်။အဲသခင်လေးကဒီသခင်အတိတ်ပဲလေးကနည်းနည်းစမ်းတယ်လေ။အကိုကနည်းနည်းဆက်စုကြည့်မယ်နော်။အဲ့ဒီသခင်နဲ့ကလို့ကြီးစားရပါအများကြီးထားခဲ့ဘူးလား။မရှိပါဘူး။အော်မရှိပါဘူး။တကယ်ပြောတာလား။အကိုပြိတ္တကိုညာနေရလား။တကယ်ပြောရပါမရှိပါဘူးအဲ့ဒါယုံလိုက်မယ်နော်အမရောအဲ့ဒီတခြင်းနဲ့ရလို့အဲ့လိုကြီးစားတွေအများကြီးထားပြီးကိုယ်လှည့်စားတဲ့ကောင်လေးပါတွေ့ဘူးလားအမရောမကြုံဘူးဒါပေမဲ့သူများစုံရဲတွေတွေ့ဘူးတယ်တွေ့ဘူးတယ်အဲ့တော့သူများခံစားချက်ကိုအငှားယူရောအခုဆိုမှာပေါ့ဟုတ်ပါဟုတ်ပါပြီအဲ့ဒါဆိုလို့ရှိရင်အကူနဲ့အမနဲ့ဒီဆိုတာလေးကိုကျွန်တော်တို့တခြင်းလေးကိုခံစားကြည့်မယ်နော်ဟုတ်ကဲ့ပါThank you.
်ပါလား